ချစ်ကလေးစားပါတော့မိဘပြည်သူညီကောင်မောင်မများအားလုံးပဲမင်္ဂလာပါခင်ဗျာမိဘပြည်သူများခင်ဗျာတိလဝါအထူးစီးပွားရေးဆောင်ဖွံ့ဖြိုးတိုးတက်မှုစီမံကိန်းအတွက်မဟာပြည်ဝမြောက်ပတ်ဝန်းကျင်ဆန်းစစ်ခြင်းဆိုင်ရာတက်ဆိုင်သူများနှင့်တွေ့ဆုံပွဲကိုဒီကနေ့တန်လင်မြို့မြေယာရုံးကွက်နှင့်မြို့ရွာနှင့်အိုးဝင်ဖွံ့ဖြိုးရေးဦးစီးဌာန၌ပြုလုပ်ခဲ့ပါသည်အဆိုပါအခမ်းအနားသို့တိလဝါအထူးစီးပွားရေးဆောင်စီမံခန့်ခွဲမှုကော်မတီမှတာဝန်ရှိပုဂ္ဂိုလ်များE-Correct Environmental Survey မှာတာဝန်ရှိပုဂ္ဂိုလ်များတိလဝါအထူးစီးပွားရေးဆောင်အနေရှိကျေးရွာများမှရက်ကွက်များမှယမိရဖာများနဲ့တာဝန်ရှိပုဂ္ဂိုလ်များတက်ရောက်ခဲ့ပါတယ်။ကျမတန်းတန်းတွေ့ပါရှင်တွဲဖက်တွင်မှုတာဝန်ထမ်းဆောင်နေပါတယ်တိလဝါအထူးစီးပွားရေးဆောင်စီမံခန့်ခွဲမှုကော်မတီမှာပါရှင်။ကျမတို့ဒီနေ့လုပ်တဲ့ပွဲလေးကတော့2000ဟက်တာအတွက်ကိုကျမတို့ SEA လို့ခေါ်တဲ့ Strategic Environmental Assessmentလုပ်တဲ့ပွဲလေးပါပဲအဲ့ဒါကိုတော့ကျမတို့ကနေသတင်းစာထဲမှာလည်းပြည်သူတွေအားလုံးသိအောင်ဖိတ်ခေါ်ထားပါတယ်ဒီစီမံကိန်းနဲ့သက်ဆိုင်တဲ့သူအားလုံးတက်ရောက်နိုင်ပါတယ်အဲ့အတွက်ကိုလည်းဒီဘက်မှာတန်လျင်မြို့နယ်နဲ့ကြောက်တမ်းမြို့နယ်အလူတွေလည်းတက်ရောက်နိုင်မှုအတွက်ကားတွေအားစအကုန်လုံးစီစဉ်ထားပေးပါတယ်နောက်ပြီးတော့ဒီပွဲလေးမှာဆိုလို့ရှိရင်ကျမတို့ Management Committee ကြီးပဲမဟုတ်ပါဘူး JICA Expert တွေအနေနဲ့မြန်မာနိုင်ငံမှာရှိတဲ့ IGAD ပေါ့နော်နိုင်ငံခြားမှာဂျပန်က Environmental Resource Management or ERM အဖွဲ့နဲ့ပေါင်းစပ်ပြီးတော့အလုံးကိုရှင်းလင်းပြပြမှာဖြစ်ပါတယ်ရှင်ဒီမှာရှိတဲ့တောတောင်ရေမြေသဘာဝနဲ့ပတ်သက်တဲ့ဟာတွေကိုပထမဆုံး EIA ပေါ့နော် EIA တွေလုပ်ပါတယ် Feasibility Study ဆိုတဲ့ဟာလည်းလုပ်ပါတယ်အဲ့ဒါတော့ Master Plan ဆွဲမှုအတွက်လုပ်တယ်လို့ဒီဘက်က Environment နဲ့ပတ်သက်လို့ EIA လုပ်တယ်နောက်ပြီးတော့ SEA ပေါ့ခုနပြောတဲ့ SEA ကိုလည်းလုပ်ပါတယ်အဲ့ဒါကတော့ဒီမှာရှိတဲ့ရေမြေသဘာဝပတ်ဝန်းကျင်မှာရှိတဲ့အချက်လက်တွေအလုံးကိုလည်းတို့ကလေ့လာတယ်တိုင်းတာတယ်ပြီးလို့ရှိရင်ဒီမှာအခု Construction Stage မှာဆိုရင်လည်းကျမတို့ EnvironmentManagement plan ပေါ့เนาะအဲ့ဒါကိုလည်းထားရှိရတယ်မတိုင်ခင်မှာလည်းကျမတို့က ECPP လို့ခေါ်တဲ့ Environmental Conservation and Prevention Plan ပေါ့เนาะအဲ့ဒီဟာတွေကိုလည်းကျမတို့ company တွေအားလုံးကိုတင်ခိုင်းပါတယ်ဒါကတော့400ဟက်တာထဲမှာလုပ်နေတဲ့ဟာကိုပြောတာပါရှင့်သူတို့မှဒီဒေတာမှသူတို့ကหนีခဲ့ကြတာပေါ့เนาะหนีခဲ့တော့ဒီတောတောင်ရေမြေသဘာဝကိုသူတို့ကနားလည်တယ်နားလည်နေတဲ့အတွက်ကြောင့်မလို့သူတို့မှလည်းသူတို့ရဲ့အကြံပြုချက်တွေဟာလည်းတန်မိုးရှိမယ်သူကျမတို့အကြံပေးနိုင်မယ်တန်မိုးရှိမယ်လို့လည်းကျမတို့အများကြီးယုံကြည်ပါတယ်ဒီနေ့ခန္ဓာကိုယ်ရှုစွာအခမ်းအနားဖွင့်လှစ်ကြောင်းကြေညာပြီးတိလဝအထူးစီးပွားရေးဆောင်စီမံခန့်ခွဲမှုကော်မတီတွင်ရမှုဒေါက်တာတန်းအောင်မှအဖွင့်မိန့်ခွန်းပြောကြားခဲ့ပါသည်ဆလာဝေတိလဝါထူစီပွားရေးဆောင်စီမံခန့်ခွဲမှုကော်မတီတွဲဖက်အတွင်ရေးမှုဒုတိယညွှန်ကြားရေးမှုဒေါက်တာတန်တန်းတွယ်မှစီမံကိန်းဆောင်ရွက်မှုအခြေအနေအပိုင်းတရားတင်ပြခဲ့ပါသည်တိလဝါထူစီပွားရေးဆောင်ကအခု400ဟက်တာကိုကျမတို့စပြီးတော့အကောင့်ထည့်ဖော်တာ2013ခုနှစ်နိုဝင်ဘာလ30ရက်နေ့ကစပြီးအကောင့်ထည့်ဖော်ခဲ့ပါတယ်အခုချိန်မှာတော့ investment permit အလုံး32ခုပေးပြီးပါပြီပေးပြီးတဲ့အချိန်မှာစက်ရုံ4ရုံစာဆောင်နေပါပြီစက်ရုံတရုံကဆိုလို့ရှိရင်ကျမတို့ဒီလထဲမှာပဲစလည်မှုရှိပါတယ်အဲဒါဂျပန်နိုင်ငံက QU Red ပါတဘာဝပတ်ဝန်းကျင်ဆန်းစစ်မှုမှာတော့ပါဝင်တဲ့ပညာရှင်တွေကတော့ဂျပန်နိုင်ငံ ERM ကုမ္ပဏီကပါနောက်ပြီးတော့ဟိုမြန်မာနိုင်ငံကတော့ IGAD ပေါ့နော်ကုမ္ပဏီကပါဝင်ခဲ့ပါတယ်400ဟက်တာတုန်းကတော့ဟိုဘက်မြန်မာနိုင်ငံက REM ကုမ္ပဏီကပါဝင်ခဲ့ပါတယ်ရှင်ဘာပြီနော် IGAD Environmental Survey မှာ UAT ဟာမှစီမံကိန်းဆောင်ရွက်မှုအခြေအနေအပိုင်းနဲ့အတင်ပြခဲ့ပါတယ်အမှလည်းကျွန်တော်တို့เนี่ยဒီစီမံအစီအစဉ်ခံစားမှုကိုဖတ်ပြီးတော့လိုအပ်တဲ့အကြံအစည်တွေကိုလည်းပေးနိုင်ပြီဖြစ်ပါတယ်။ဒီနေ့ပြောတဲ့ဘွယ်ကတော့ကျွန်တော်နာမည်ကအေတီဟာပါ။ကျွန်တော်ကတော့ဒီလိုကအထူးစီဝါရေးဆုံးဒုတိယဆင့်ဟက်တာ2000အတွက်ကိုဒီမဟာပြူရောင်မြောက်ပတ်ဝန်းကျင်ဆန်းစစ်ခြင်းခေါ်တဲ့ Strategic Environmental Assessment နောက်တစ်ခုကကြတော့ပတ်ဝန်းကျင်ထိခိုက်မှုဆန်းစစ်ခြင်း Environmental Impact Assessment တွေတူတို့တောင်းယူရတဲ့ IGAD Environmental Service ကအုပ်ချုပ်မှု Director ဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါ။ကျွန်တော်တို့ဒီ SCA ဘောလို့ခေါ်တဲ့မဟာပြည်မှာပတ်ဝန်းကျင်ဆန်းစစ်ကူအောင်မှုကတော့ကျွန်တော်တို့ဒီမြန်မာပြည်မှာဆိုလို့ရှိလို့ရှိရင်တော့အခြားဒေသတွေမှာဆောင်ရွက်ထားခြင်းမရှိပါဘူး။အဲ့တော့ကျွန်တော်တရားတော်ကတော့ကျွန်တော်တို့ဒီပတ်ဝန်းကျင်ခီးသွွားလုပ်ငန်းအတွက်ကိုတခုပဲဆောင်ရွက်တာပါ။အဲ့တော့ SCA ဆိုတဲ့အဓိပ္ပာယ်ကတော့ကျွန်တော်တို့ဒီ policy level ပေါ့နော်ကျွန်တော်မူဝါဒအပိုင်းနဲ့ပတ်ဝန်းကျင်ကိုဆန်းစစ်တာဖြစ်ပြီးတော့ဒီ environmental impact assessment ခေါ်တဲ့ EIA အပိုင်းကတော့ကျွန်တော်တို့တကယ်လက်တွေ့ကြတယ်ပေါ့နော်ဒီဟိုပတ်ဝန်းကျင်ဆန်းစစ်ခြင်းလုပ်ငန်းဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကမဟာဗျူဟာမြောက်ပတ်ဝန်းကျင်ဆန်းစစ်တဲ့လုပ်ငန်းနဲ့ပတ်သက်ပြီးတော့ဒီနေ့
ီပအောင်ကျင်းမှာရှိတဲ့ဒီလူတို့တွေကိုဒါတွေးဆုံပြီးတော့ဒါရှင်းလင်းတင်ပြခြင်းဖြစ်ပါတယ်ခင်ဗျာတော့အဲ့ဒီဘက်မှာတော့ကျွန်တော်တို့မဟာဗျူဟာမြောက်ဆိုတဲ့အတိုင်းပဲကျွန်တော်တို့အဓိကဒေသတစ်ခုလုံးမှာရှိတဲ့ပအောင်ကျင်းရဲ့အခြေအနေတွေနောက်ကျွန်တော်တို့ဒီဥပဒေဒီနောက်ကလှုပ်ထုံးလုပ်နေတဲ့အကုန်လုံးကိုစမ်းစစ်ပြီးတော့ကျွန်တော်တို့ဒါကိုကျွန်တော်တို့ဒီလေ့လာပြီးတော့တင်ပြရခြင်းဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့အဲ့ဒီပထမအဆင့်တုန်းကတော့ကျွန်တော်တို့ဆောင်ရွက်ခဲ့တာမဟုတ်ပါဘူး။ပထမအဆင့်တုန်းကတော့အခြားဒီအဖွဲ့စည်းတွေကနေပြီးတော့ဆောင်ရွက်ခဲ့တယ်လို့သိရှိရပါတယ်ခင်ဗျာ။အဲ့တော့ကျွန်တော်ကတော့သူတို့လုပ်ခဲ့တဲ့လုပ်ငန်းတွေပတ်သက်ပြီးတော့ကျွန်တော်ကတော့အသေးစိတ်ကျွန်တော်လည်းဒါမသိရှိနိုင်ပါဘူးခင်ဗျာ။အခုလက်ရှိကတော့ကျွန်တော်တို့ဒီ class တွေလို့ခေါ်တဲ့ပထမအဆင့်မှာတော့အခုလက်ရှိမှာဆိုလို့ရှိရင်တော့ဒီမြေခွက်တွေငှားရမ်းတာတွေနောက်အဆောက်အုံတွေလာပြီးတော့ဆောက်လုပ်တာတွေစက်ရုံတွေတိဆောက်တာတွေလည်းအများကြီးဒါတွေအကောင့်ထဲပေါ်လာတယ်ဆိုတာကိုတွေ့ရှိရပါတယ်။ဒါကြောင့်မို့လို့ကဲလို့ဒီ class တွေမှာကဲလို့ဒီမြေနေရာပေါ့နော်ဒီ header layer ကကဲလို့ပြည့်သွားတယ်ဆိုလို့ရှိရင်နောက်ပိုင်းတိုးချနိုင်တဲ့အောင်အတွက်အဆင့်သစ်ဖြစ်အောင်အတွက်ကျွန်တော်တို့ဒီဒုတိယအဆင့် header 2000ကိုကြိုတင်ပြီးတော့ဒါကျွန်တော်တို့ပတ်ဝန်းကျင်ဆိုင်ရာတွေရောလူမှုစီဆိုင်ရာတွေရောလေ့လာမှုတွေဒါစပြီးတော့ဆောင်ရွက်နေတာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာကျွန်တော်တို့ဒီဂျပန်နိုင်ငံရဲ့ဒီကို METI ခေါ်ပါတယ် Ministry of Ministry of Economic Trade and Industry ကနေပြီးတော့ဒါသူတို့ကနေပြီးတော့ဒီအရှေ့တောင်အာရှမှာရှိတဲ့ဒေသတွေရောသူတို့ကလေ့လာပြီးတော့ဒီတိလဝအထူးစီးပွားရေးဆောင်ရဲ့ဖြစ်နိုင်ဆန်းတွေကိုလည်းကျွန်တော်တို့လေ့လာပါဒီနေ့ကျွန်တော်ရှင်းပြမယ့်အထဲမှာလည်းအချို့ပိုင်းတွေလည်းအဲ့ဒီ METI ရဲ့ကျွန်တော်လေ့လာချက်တွေလည်းပါပါတယ်ခင်ဗျာဒါကြောင့်မို့လို့လည်းဒီမြန်မာနိုင်ငံအစိုးရအနေရောဂျပန်နိုင်ငံအစိုးရအနေနဲ့ရောဒါဒီဖြစ်နိုင်ဆန်းရှိတဲ့အတွက်ကြောင့်မို့လို့ဒါကိုဒီအကောင့်ထဲဖို့ဆောင်ရွက်နေရခြင်းဖြစ်ပါတယ်ခင်ဗျာ I now တယောက်လာကြတဲ့ယမီယဖအများမှာတရှိလို့ဒီများအားအကြံပြုဆွေးနွေးခဲ့ပါတယ်ခင်ဗျာဒီတိလဝဒေသဓမ္မဘုရားဖွံ့ဖြိုးတိုးတက်ရေးဖွဲ့ရဖြစ်ပါတယ်ဒါနဲ့ကျွန်တော်ဒီထက်မှာအချက်၃၄ချက်လောက်မေးချင်ပါတယ်ပြည်သူတို့များခင်ဗျာဒီကနေ့မှာတိလဝအထူးစီးပွားရေးဆောင်2000ဟက်တာအတွက်မဟာဗျူဟာမြောက်ပတ်ဝန်းကျင်စမ်းစစ်ကျင်းဆိုင်ရာများကိုတက်ဆိုင်သူများထံတင်ပြခဲ့ပါတယ်။2000ဟက်တာအတွင်းမှာရှိတဲ့ပတ်ဝန်းကျင်ရဲ့အခြေအနေဥပဒေတွေလုံထုံးလုံတွေရဲ့အကုန်လုံးကိုစမ်းစစ်လေ့လာလဲတင်ပြခဲ့ပါတယ်။ဒါအပြင်ဒေသအတွင်းမှာရှိတဲ့တက်ရှိတက်မဲ့ရေတုမြေတုနဲ့မြေအောက်ရေအခြေအနေများကိုပါစမ်းစစ်လေ့လာမှုများကိုလည်းဒေသခံများသိရှိစေဖို့အတွက်တင်ပြခဲ့ပါတယ်။ဒါအပြင်တိလဝါအထူးစီးပွားရေးဆောင်တိဆောက်ပြီးတဲ့အချိန်မှာတက်ဆိုင်ရာ developer များအနေနဲ့၃လတစ်ကြိမ်လေတုမြေတုရေတုအစရှိတဲ့အခြေအနေများကိုထုတ်ပြန်ပြီးတက်ဆိုင်ရာများထံအစီရင်ခံသွားရမယ်လို့လည်းသိရပါတယ်။ဦးလေးကဦးလေးနာမည်ဦးအောင်သေးပါ။ဦးလေးကကျောင်းကွင်းစေကြီးအေးတစ္ဆာရက်ကွက်လို့ခေါ်ပါလေ။တိုက်ခေါ်ဖရာကြီးရဲ့နောက်ဖက်မှာရှိပါတယ်။တိလဝါရေးစီးပွားရေးဆောင်နဲ့ပတ်သက်လို့ကတော့ဦးလေးကလည်းဒီစီးပွားရေးကိုတော့ကြည်ကျဲတယ်ပြတ်ပြတ်မဟုတ်တဲ့အတွက်ဟိုကောင်းတော့ကောင်းလာနိုင်တယ်ပေါ့နော်။ဒါမဲ့လောလောဆယ်အချိန်ကြီးတော့ဟိုဒီခုဂျပန်ဆုံးလို့ပါလို့လုတ်နေတဲ့အတွက်ပေါ့လေဟိုလမ်းမဆက်သွယ်ရေးတွေပါလေအတိုင်းထွာနေရတော့ဒီနည်းနည်းလေးတော့ညံ့ညမ်းနေပေါ့ဘာလဲဆိုဟိုကားကြီးသွားပါသွားပေါ့နော်အဲ့လိုတကယ်တော့နိုင်ငံတော်ကနေပြီးတော့တကယ်တမ်းဒီလုပ်ငန်းကြီးတွေလုပ်လာတော့ဦးလေးတို့ကဝန်တာပါလေဦးလေးတို့နေမြေကြီးဖွံ့ဖြိုးလာမယ်ဆိုတာလည်းယုံကြည်ပါတယ်ဒါမဲ့မဖြစ်ခင်လေးမှာလုံမလာခင်လေးမှာတော့နည်းနည်းလေးတော့လူတို့အနေနဲ့ကလိကနိုင်တာပေါ့လေအကားကြီးတွေသွားလာတယ်လမ်းတွေပျက်စီးတယ်ပေါ့ဒါတွေကသူတို့ပြန်စီမံခန့်ခွဲပေးမှုတွေကြားတယ်အဲ့လိုဆိုရင်တော့နမဆက်သွယ်ရေးလည်းပြန်ကောင်းမှာပေါ့နော်မြေပဲအငယ်တို့ရက်ွက်အနေကတော့အငယ်တို့ကဒီလွမ်းစုပ်ကြီးွာဆိုတာဒီဘက်မှာရှိတယ်အဲ့ဒီရွာကြီးကိုဖြတ်လိုက်တဲ့အခါအဲ့ဒီရွာဖြတ်ပြီးတော့ဒီဘက်ကိုနေဟာပေးထားတာအစ်တစ္ဆာပေါ့နော်ကျောင်းကုန်းစိတ်ကြီးဆိုအစ်တစ္ဆာဆိုတော့အဲ့လိုပေးထားတဲ့အခါတော့အဲ့ဒီမှာပေးထားကြတာအစ်တစ္ဆာအေးမြစ်တာဒီနောက်ကအလွမ်းကုပ်လွမ်းစုပ်ဘက်ကဒီတရွာတွေကပြန့်နေတာပေါ့နော်နေကြတာပေါ့နေကြတဲ့အခါကျတော့အရင်နေရတဲ့ဦးလေးတို့တော့မပါသွားဘူးပေါ့နော်ဦးလေးတို့ကလည်းဒီရွာသားစစ်စစ်တွေတော့မဟုတ်ဘူးဒါမှလည်းဒီအရင်ဒီရွာကနေပြီးတော့ဖျက်ပြီးဒီဘက်ရောက်နေတော့နေသားလေးကတော့ဟိုကိုကောင်းတယ်လို့ထင်တယ်ဘာလို့နေရသူ့ဘာသူပီလေးတစ်ယောက်တည်းအကွက်လေးရိုက်ပေးထားတယ်အနေရဒီကအနေနဲ့လည်းဒီရန်ကုန်မြို့နယ်ထဲပုံနီးသွားတယ်အခုလို့ဒီကွန်ကရစ်လိုင်းကြီးခင်းလိုက်တော့တဲ့ခါကျတော့ဒီကွန်ကရစ်လမ်းမပေါ်မှာတွားလာလှုပ်ရှားလို့ရတယ်ဟိုလိုနဲ့တော့မတူဘူးပေါ့လေတဖြည်းဖြည်းတော့တိုးတက်လာတယ်လို့ပဲပြောလို့ရမှာပေါ့နော်အခုလောလောဆယ်အတိုင်းထွားပဲဟိုမြင်တဲ့အတိုင်းပဲကားကြီးကြီးသွားမယ်အထုကားသမားကြီးဆိုတဲ့ဒီမစင်မချင်းပေါ့မြေကြီးကြီးတင်သွားတယ်ဒီမြေကြီးကြီးကဒီလမ်းပေါ်မှာကြာသွားတဲ့အခါဒီကားကြီးစီးကမြေကြီးတစ်တုံးဆိုပဲဥလိုလိုဒီဆိုင်ကယ်တစ်စီးသာတော်တော်သွားယူရတယ်ဒီမြေကြီးကိုချက်ချင်းဖယ်ရှားပေးမယ်ဆိုရင်လည်းဒီလမ်းတန်သွားမှာပေါ့နော်အခုလို့ဒီစူပါရေးဇုံကြီးပြီးသွားလို့ဒီဥလိုလည်းမြဲတွက်ပါလေဒီလမ်းအခုသွားနေဟာဒီလမ်းကတော့ဒီဇုံကြီးပြီးသွားရင်တော့ဒီဇုံကြီးရဲ့အင်ကန်ရဲ့ညင်ညွန့်ဒီလမ်းကြီးကိုလှုပ်ပေးမယ်လို့တော့ဥလိုကညွှန်မှန်းထားတယ်လှုပ်လဲလှုပ်ပေးစေချင်တယ်ဗ
ပါတော့ခွင့်ပြုခွင့်ပြုဖွင့်ပြုတိုးတက်တဲ့နိုင်ငံတော်ကြီးမှာဒဏ်ပြုနေဖြစ်တာဦးလေးတို့နေမြီမှာတော့ဝန်စားပါလေဒါလေးလုပ်တယ်ဆိုတော့နော်ဒီနေ့မှာဆိုရင်တော့ဆောင်ရွက်ပြီးစီးခဲ့တဲ့တိလဝါအထူးစီးပွားရေးဆိုရင်400ဟက်တာမှာဖြစ်ပျက်ခဲ့တဲ့လေတုရေတုမြေတုအစရှိတဲ့အခက်အခဲများကိုဒေသခံတွေမှာတင်ပြခဲ့တယ်လို့နှစ်ထောင်ဟက်တာဆောင်ရွက်တဲ့အချိန်မှာ400ဟက်တာတုန်းကလို့အဖြ
ချင်းလေးစားပါတော့မိဘပြည်သူများခင်ဗျာကျွန်တော်တို့အခုတင်ဆက်ပေးခဲ့တာကတော့တိလဝအထူးစီးပွားရေးဆောင်ဖွံ့ဖြိုးတိုးတက်မှုစီမံကိန်းအတွက်မဟာဗျူဟာမြောက်ပုံဝင်ခြင်းစမ်းစစ်ခြင်းဆိုင်ရာတက်ဆိုင်သူများနှင့်တွေ့ဆုံပွဲကိုတင်ပြတင်ဆက်ခဲ့ပါတယ်ကျေးဇူးအားပေးခဲ့တဲ့အတွက်လည်းအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ